မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ3ရက်နေ့အတန်လွဲ့အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 မီဂါဟတ်စ်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီနာဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်ပုံနာကျွန်းမြို့မှာရှိတဲ့ခြေမြန်တရင်ခမရအမှတ်950တရင်ကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုင်နိုင်ဖို့ထိုးစစ်အရှိန်မြှင့်ပြီးတိုက်ခိုက်နေပါတယ်။ဖက်ကတ်မှာတော့တိုက်ပွဲဖြစ်နေတဲ့စခန်းကုန်းနာကတမခန့်ရွာကိုစစ်ကောင်စီတပ်ကမိရှို့ဖျက်ဆီးနေပါတယ်။သတင်းလွှာတွေထဲမှာတော့စကိုင်းတိုင်းတဲကထီချိုင်ကောလင်းကတာစတဲ့ဒေသတွေထဲစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးရွာထဲကအိမ်တွေကိုမွေနောက်မိရှို့ဖျက်ဆီးခဲ့တဲ့ရွာသားတချို့ကိုလည်းတပ်ဖြတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်မှာလူငယ်တွေကိုဖမ်းပြီးစစ်သားစုဆောင်ရေးလုပ်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်ပုံနှကျွန်းမြို့ရှိချေမြန်တပ်ရင်ခမရအမှတ်953ညတပ်ရင်ကိုရခိုင်တပ်တော်ကအပြီးသိမ်းပိုက်နိုင်ဖို့ထိုးစစ်အရှိန်မြင့်ပြီးတိုက်ခိုက်နေပါတယ်။တပ်ရင်မကြရှုံးရဲ့အတွက်စစ်ကောင်စီဘက်ကလည်းကြီးရည်လေးတပ်တွေနဲ့အသေးအတန်ခုခံကာကွယ်လက်ရှိနေတယ်လို့ရခိုင်တပ်တော်ကသတင်းထုတ်ပြန်ပါတယ်။ရခိုင်တပ်တော်ရဲ့ကစစ်ကောင်စီရဲ့အခြေစိုက်တပ်ရင်နဲ့နေချာစောင့်တပ်စခန်းတွေလက်နက်ကြီးအထိုင်စခန်းကြီးတွေကိုပါရခိုင်တပ်တော်ကမရက်မနာထိုးစစ်ဆင်တိုက်ခိုက်နေတာပါလက်ရှိမှာရခိုင်ပြည်ရှိပုံနှကျွန်းမြို့နယ်ရတိတောင်မြို့နယ်ဘူတီတောင်နယ်မောင်တော်မြို့နယ်အတွင်းလက်နက်မချသေးတဲ့စစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်နိုင်ဖို့ရခိုင်တပ်တော်ရဲ့အနေနဲ့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်မောင်တော်မြို့နယ်မြောက်ပိုင်းရှိစစ်ကောင်စီရဲ့ရန်အောင်ပြင်စခန်းကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်တယ်လို့ဆိုပါတယ်တိုက်ပွဲတွေဖြစ်နေတဲ့ကချင်ပြည်ဖကန်မြို့နယ်ကတမခန့်ရွာကိုစစ်ကောင်စီတပ်ဖွဲ့တွေကဒီကနေ့မနက်မှမိရှုဖျက်ဆီးနေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်သားတွေဟာတမခန့်ရွာရက်ွက်တုံးကနေစပြီးနေအိမ်တွေကိုမိရှုဖျက်ဆီးနေကြတာလို့ဖကန်ဒေသခံအမျိုးသားတယောက်ကမြင်ကျင်းတဲ့သတင်းချန်နယ်ကိုပြောပါတယ်တမခန့်ရွာမှာရှိတဲ့စစ်ကောင်စီတပ်တွေနဲ့ကချင်လူလိုက်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တို့အကြားဒီကနေ့မနက်9နာရီခွဲလောက်ကတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါကတိုင်းတောင်ကစစ်ကောင်စီအင်အား80ကျော်ဟာလေတမခန့်ရွာကိုဒီကနေ့မနက်ပိုင်းမှာစစ်ကူရောက်လာကြပြီးရွာကိုမိရှို့နေတာလို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့တုန်းကလည်းတမခန့်ရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကို KA ပူးပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခတ်ခဲ့ပြီးဖေဖော်ဝါရီလ28ရက်နေ့မှာတော့ရဲစခန်းကိုသိမ်းပိုက်လိုက်ပါတယ်အဲ့ဒီနောက်ပိုင်းမှာလူထုတွေနေတဲ့ရဲရွာတွေကိုမိတင်ရှို့လာတာလို့ဒေသခံတွေကပြောကြပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်တိုက်နယ်အမှတ်73ဘက်ကိုစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်နေတယ်လို့မင်းတပ်မြို့ခံတွေကခုနလုံးတဲ့သင်းကိုပြောပါတယ်။မနေ့ကညနေပိုင်း4:00ချိန်ခန့်တုန်းကစစ်ကောင်စီတပ်ဟာတိုက်လေရင်နဲ့ဘုံလေးလုံးကျဲချတိုက်ခိုက်ခဲ့တယ်လို့မင်းတပ်ဒေသခံ HKL မင်းတကာတပ်ပုံနဲ့တကွလူမှုကွန်ရက်စာမျက်နှာမှာဖော်ပြပါတယ်။တပ်ပြီးမတ်လ၁ရက်နေ့ည9:00ချိန်ခန့်တုန်းကလည်းတိုက်နယ်မတ်ဆက်3နှစ်ကနေရာတချို့ကိုစစ်ကောင်စီကတိုက်လေရင်နဲ့နှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။ဘုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုရှိခဲ့ပြီးမပေါက်ကွဲသေးတဲ့ဘုံတွေလည်းရှိတဲ့အတွက်ပျက်စီးမှုအသေးစိတ်အခြေအနေကိုတော့ခုံနှွန်သွန်တင်းကဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပရိနီပြည်ဖရူဆိုမြို့နယ်ငွေတောင်ရွာတင်မှာရှိတဲ့နေအိမ်ကိုတန်ရှင်ရေးပြန်လုပ်တဲ့စစ်ပေးဆောင်အမျိုးသားတယောက်ဟာမိုင်းနှိမ့်ပြီးတေဆုံသွားပါတယ်။တေဆုံသွားတဲ့အမျိုးသားဟာနေရက်ကိုပြန်ပြီးတန်ရှင်ရေးလုပ်ရင်းနေအိမ်ခြံဝင်းထဲမှာစစ်ကောင်စီကထောင်ထားတဲ့မိုင်းကိုမတ်လ၁ရက်နေ့နေ့လယ်ပိုင်းမှာနှိမ့်ပြီးတော့ဘဲဘက်ခြေထောက်တစ်ဖက်ပြတ်သွားပြီးတေဆုံသွားတာဖြစ်ပါတယ်။မ
မိုင်းနှမိပြီးတိတ်ဆုံသွားတဲ့အမျိုးသားဟာအသက်40ကျော်အရွယ်ဒေသခံတစ်ယောက်ဖြစ်တယ်လို့ဆိုပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ21ရက်နေ့မှာလည်းဒီမော့ဆိုမျိုးနယ်ကစစ်ပေးရှောင်အမျိုးသားတစ်ယောက်ဟာနေအိမ်တန့်ရှင်းရေးပြန်လုပ်ရင်းမြေမြုပ်မိုင်းနှမိတာကြောင့်ညာခြေထောက်တစ်ဖက်ဆုံးရှုံးခဲ့ရပါတယ်မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကလူငယ်တွေကိုအကြောင်းအမျိုးမျိုးပြဖမ်းဆီးပြီးစစ်သားစုဆောင်မှုတွေရှိလာတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောကြပါတယ်စစ်ကောင်စီတပ်ဖွဲ့နဲ့ရဲတပ်ဖွဲ့ဝင်တွေဟာညာပိုင်းအချိန်တွေမှာလုံခြုံရေးအကြောင်းပြချက်နဲ့နေရာအနှံ့မှာစစ်ဆေးပြီးတဲ့နောက်လမ်းပေါ်မှာရှိတဲ့လူငယ်တွေကိုလိုက်လံဖမ်းဆီးမှုတွေလှုပ်ဆောင်နေကြတာပါဖမ်းဆီးခံရတဲ့လူငယ်တွေကိုတော့မော်လမြိုင်မြို့မွန်ရင်ကျေးမှုပြတိုင်အနီးမှာရှိတဲ့စစ်သားစုဆောင်ရေးစခန်းထဲကိုခေါ်ဆောင်သွားပြီးငွေပေးနိုင်တဲ့သူတွေကိုတော့ပြန်လွတ်ပေးတာတွေရှိနေတယ်လို့ဒေသခံတွေကပြောကြပါတယ်အသေးစိတ်ကိုတော့သတင်းလွှာထဲမှာလည်းတင်ဆက်ထားပါတယ်ရှမ်းပြည်တောင်ပိုင်းဂရင်းနယ်စရှိဖဲခုံမြို့နယ်အတွင်းကြံရှိနေတဲ့စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးတွေနဲ့လူထုရဲရွာဘက်ကိုပစ်ခတ်လို့တပအတွင်းပြည်သူ3ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကရှမ်းတန်းတော်ဆင့်ကိုပြောပါတယ်စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးနဲ့ပင်လောင်မြို့နယ်နဲ့ညောင်ရှိမြို့နယ်ပဲရှိကျေးရွာတွေဘက်ကိုပါတိုက်ပွဲဖြစ်ပွားတာမရှိဘဲနေ့စဉ်ပစ်ခတ်တိုက်ခိုက်နေတာပါဖြေဖွဲလာ25နဲ့28ရက်နေ့တုန်းကအမျိုးသားတအူးနဲ့အမျိုးသမီး2ဦးကိုထိမှန်ခဲ့ပြီးအသီးသီးဒဏ်ရာရရှိခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်ထိခိုက်ဒဏ်ရာရရှိသူတွေကတော့ပင်လောင်မြို့နယ်နမ့်တုတ်ကျွာကအမျိုးသမီးတအူးနဲ့ညောင်ရှေမြို့နယ်တောင်ပို့ကွဲရွာကအမျိုးသားတအူးနဲ့အမျိုးသမီးနှစ်ဦးဖြစ်ကြတယ်လို့လည်းဆိုပါတယ်လက်ရှိမှာစစ်ကောင်စီလက်နက်ကြီးပစ်ခတ်မှုတွေကြောင့်ညောင်ရှေမြို့နယ်တောင်ပို့ကွဲရွာခိုပန်ရွာနဲ့ပင်လောင်မြို့နယ်နမ့်တုတ်ရွာကဒေသခံရာကနန်းကလည်းစစ်ပေးလွတ်ရာနေရာဒေသဘက်ကိုထွက်ပြေးတင်းရှောင်နေကြရပါတယ်ဖဲခုံမြို့ရှိစစ်ကောင်စီတပ်စခန်းတချို့ကိုစံဝင်လာဆယ်ရက်နေ့ကလေးကတော်လန်ရေးတပ်ပေါင်းစုတို့တင်းပိုက်နိုင်ခဲ့တဲ့နောက်စစ်ကောင်စီကပြန်လည်ရယူဖို့ကြိုးပမ်းလို့စစ်ရေးပြန်လည်တင်းမာလာနေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာလေးကိုတင်ဆက်ပြီးသွားမှာပါ။စကိုင်းတိုင်းတဲကထီးကြိုက်ကောလင်းကတာဒေတာတွေထဲမှာတော့စစ်ကောင်စီတပ်ဖွဲ့တွေကစစ်ကြောင်းထိုးဝင်ရောက်လာပြီးရွာတွေထဲမှာရှိတဲ့အိမ်တွေကိုမွေနောက်မီးရှို့ဖျက်ဆီးခဲ့တဲ့အပြင်ရွာသားတချို့လည်းအသက်ခံခဲ့ရပါတယ်။မြေပြင်ကအခြေအနေအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုဆော့ပွေးရတင်ဆက်ပေးပါမယ်ရှင်။ကတာမြို့နယ်ထဲကငူးဦးနဲ့ပြင်ထောင်လေးရွာထဲမှာမက်စကတီယန်နီကဆက်လို့ပြစ်ခတ်မှုတွေဖြစ်ပေါ်နေတာလို့ဒေသခံတွေကပြောပါတယ်။ထိတွေ့တိုက်ပွဲဖြစ်ပေါ်တာမဟုတ်ဘဲအပြန်အလှန်ပြစ်ခတ်နေကြတာလို့ဒေသခံမျိုးသားတယောက်ကပြောပါတယ်။ညကတော့၈လကြီးနဲ့၁၀လကြီးမှာငအိုးနဲ့ပြင်တော်လေးဟိုဘက်ဒီဘက်လမ်းထုနေတယ်တဲ့။အထိတွေ့ဖြစ်တာတော့မဟုတ်ဘူးဟိုလမ်းပြီးတော့ဟိုဘက်ဒီဘက်လမ်းထုတဲ့သဘောမျိုးတဲ့။ဒီလိုပြစ်ခတ်နေကြလို့ဒေသခံတွေလည်းဘေးလို့ရကိုထွက်ပြေးတိတ်ဆောင်နေရပါတယ်။ဒါအပြင်ပြင်ထောင်လေးရွာတဲကိုစစ်ကောင်စီတပ်ဖွဲ့ဝင်အယောက်တရာနီမှဝင်ရောက်နေရယူထားပြီးလူသူမရှိတဲ့အိမ်တွေထဲမှနေနေကြတယ်လို့မြေပြည်သတင်းအရေးမြစ်ကပြောပါဗျ။အဲခေါကပြင်ထောင်လေးဖီလီချောင်းနခါကအိမ်ကြီးမှာတရာလောက်ရှိတယ်တဲ့ခိုးအိမ်ဒီလူရှိတဲ့အိမ်တွေကိုသူကတက်နေတာတဲ့ခွေးကြီးက။ညာလားညာတော့ဟိုဘက်ဒီဘက်ကျွန်တော်တို့တောကြီးထဲမှာရှောင်တော့နေကြတယ်တဲ့အဲ့ဒီပြင်ထောင်လေးဒီမက်လာနေရနေမနဲ့9နိုင်ခွဲအချိန်လောက်မှာတော့ငူအိုးတစ်ဖက်ကဲမှာရှိတဲ့ပြင်ထောင်လေးရွာကိုစစ်ကောင်စီကလေကြောင်းနဲ့လဲလာပစ်ခဲ့တယ်လို့ဆိုပါရယ်ဒါအပြင်ကောလင်းမြို့နယ်ထဲကကြောက်ပြင်သားရွာကနေထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းတဲချောင်းကချင်ချောင်းငကြီးအိုင်စတဲ့ရွာတွေထဲကနေအိမ်တွေကိုမီးရှို့ခဲ့တယ်လို့ဆိုပါရယ်ဒီလိုမီးရှို့ခဲ့တဲ့အပြင်လမ်းပြပြစ်ခေါ်လာတဲ့အရက်သား3ယောက်ကိုလည်းလယ်လီတက်ဖြတ်ခဲ့တယ်လို့ဆိုပါရယ်ကျောက်ပြင်သားကိုမင်းရမနဲ့ကကျောက်ပြင်သားကိုပဲအမနဲ့တနည်းမြန်နေရကျောက်ပြင်သားကိုဝင်ကျောက်ပြင်သားကအဲ့အဲ့ဒီကနေပြီးတော့ကျောက်ပြင်သားကနေမင်းရမနဲ့ကထွက်ဆက်ပြီးတော့ကျွန်တော်တို့တဲချောင်းတို့ကချီလုံးတို့ဆက်ပြီးတော့ငါးကြိမ်ဝင်လာတယ်ငါးကြိမ်မှမီးရှို့တယ်ငါးကြိမ်မီးရှို့ပြီးတော့ငါးကြိမ်မှသူတို့ဘက်ကပါလာကြတဲ့တရကန်ခေါ်လာကြတဲ့အရသာသုံးယောက်ကိုခွေးရီကလေပင်ဒီပေါက်ပြီးတော့တတ်လိုက်တယ်ဒီကမင်းရအခုတက်ခံလိုက်ရတဲ့အရသာသုံးယောက်ကို
ဘေရွာကဖမ်းဆီးခေါ်ဆောင်ခဲ့တာကိုမသိရသေးပါဘူးအသက်ခံနိုင်ရတဲ့သူတွေနဲ့ပတ်သက်တဲ့နာမည်ရွာဘသူဘေဝါဖြစ်တဲ့ဆိုတာတွေကိုဒီနေ့အချိန်ထိအတိမပြုနိုင်သေးဘူးလို့ဆိုပါတယ်ငကြီးအိုင်ရွာမီရှုခံရတာနဲ့ဒေသခံ၃ယောက်အသက်ခံရတာကိုအတိပြုနိုင်ပြီဖြစ်ပေမဲ့စစ်ကောင်စီတပ်ကအဲ့ဒီရွာဘက်မှာရှိနေသေးတာကြောင့်တေဆုံးသူတွေနဲ့ပတ်သက်လို့အသေးစိတ်အချက်လက်တွေကိုမသိရသေးဘူးလို့မြေပြည်တည်င်းအရင်းမြစ်ကပြောပါတယ်ကိုးတောင်ဘုတ်ကထွက်လာတဲ့စစ်ကြောင်းကကြောက်တန်းဆိုတဲ့ရွာမှာအထိုင်ချထားပြီးလမ်းကိုပိတ်လိုက်တယ်လို့ဆိုပါတယ်အခုပိတ်လိုက်တဲ့လမ်းကတော့အင်းတော်ဘက်ကိုသွားတဲ့လမ်းတစ်လျှောက်ကိုပိတ်ထားလိုက်တာဖြစ်ပါတယ်မက်ကတရက်နေနဲ့နေရက်နေမှာတော့ကောင်းလီနောက်ဘက်ချင်းကရွာတရွာကိုလည်းစစ်ကောင်စီတပ်ဖွဲ့ကမီးရှို့ခဲ့တယ်လို့မြေပြင်မှာရှိတဲ့တော်လန်ရေးအင်အားစုပူပေါင်းတပ်ဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်ပေါ်လေးနောက်ချမ်းပေါ်တော့ပေါ်လေးနောက်ချမ်းဖဲတန်တရာအချော်ရမားဆိုတဲ့ရွာကိုသူတို့စစ်ကြောင်းထိုးပြီးမီးရှို့နေတယ်လို့ပြောတယ်ဗျာရမားဆိုတဲ့ရွာကိုစစ်ကြောင်းထိုးပြီးမီးရှို့နေတယ်တဲ့ဗျာစကိုင်းနယ်ကချင်အဆက်ထီချမ်းမြို့နယ်ထဲမှာလဲစစ်ရေးအခြေအနေကငြိမ်သက်သွားတာမျိုးမဟုတ်ပဲဒီနေ့အချိန်ထိတိုက်ပွဲတွေဖြစ်ပွားနေပါတယ်ဖေဖော်ဝါရီလ28ရက်နေ့နဲ့29ရက်နေ့မှာလဲစစ်ကောင်စီကဂျက်တိုက်လီရင်တစ်စင်းနဲ့ထီချိုင်းနဲ့ဒီတော်ကြားကို3ချိန်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ထီချိုင်း Revolution TR ဖွဲ့ကထုတ်ပြန်ထားပါတယ်မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကလူငယ်တွေကိုအကြောင်းမျိုးမျိုးပြဖမ်းဆီးပြီးစစ်သားစုဆောင်မှုတွေရှိလာတယ်လို့ဒေသခံတွေကတန်လွင် time ကိုပြောကြပါတယ်အသေးစိတ်ကိုတော့ချီလီယာစူးစီးထားပါတယ်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေဟာညပိုင်းအချိန်တွေမှာလုံခြုံရေးအကြောင်းပြချက်နဲ့နေရာအနှံ့မှာစစ်ဆေးပြီးတဲ့နောက်လမ်းပေါ်မှာရှိနေတဲ့လူငယ်တချို့ကိုမထင်ရင်မထင်သလိုဖမ်းဆီးတာတွေလှုပ်ဆောင်နေတာပါဖန်စီခံရတဲ့လူငယ်တွေကိုတော့မော်လမြိုင်မြို့မွေရင်ကျေးမှုပြတိုက်အနီးရှိစစ်သားစုဆောင်ရေးစခန်းထံခေါ်ဆောင်သွားပြီးငွေကြေးပေးနိုင်တဲ့သူတွေကိုတော့ပြန်လွတ်ပေးတာတွေရှိနေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်စစ်သားစုဆောင်မှုအဖြစ်ဖန်စီခံရပြီးတဲ့နောက်ငွေကြေးပေးဆောင်ပြီးမှပြန်လွတ်လာတဲ့မိသားစုဝင်တဦးနဲ့နှီးဆက်သူရဲ့ပြောပြချက်အရလူငယ်တဦးလျင်အနည်းဆုံးကျက်၄သိန်းကနေ30နဲ့ချီတောင်းခံတာတွေရှိနေတယ်လို့တလွင်တိုင်းကိုပြောပါတယ်ဒီမင်းရောက်ပါအိုးညာဒီနိုင်ငံရဲ့ဘူးနာလောက်ဝင်ရှိအောင်သူအရင်ကပစ္စည်းတို့ချိုးဝတ်ခံရသူပြန်လာတော့ကျွန်တော်တို့အမှတ်6အထက်ကမပွားပါသူကခုံရှိတဲ့စစ်ပြီးတော့ဘုံနိုင်ခုံပြီးတော့ဆက်ပေးမြောက်အဲ့ဒီအနောက်ကဘူးငွေကြေးမှုပြလိုက်ဒီမှာစစ်သားစုတော်ကြီးရှိတယ်အဲ့ဒီပေါ်သွားပြီးတော့အဲ့ဒီခေါ်သွားပြီးတော့အမှတ်ပြဆိုင်လာတယ်သူရောက်ခင်စေတော့ရှိတယ်အဲ့အင်းသူအင်းကြောင့်ကြောင့်အင်းကြောင့်ကြောင့်အင်းဟန်ဇိုင်းဝါနဲ့ကြောင့်မတရားဘူးဒီသင်္ကေတတန်ကြီးရတာမပင်းနိုင်တော့ကိုဝါမဲ့ဘောရှိတော့ပစံပြေးလိုက်ကြောင့်ပြန်ထုတ်ပြရတယ်ဒေသခံလူငယ်တဦးကတော့စစ်ကောင်စီကစစ်သားစုဆောင်ရေးတွေကိုအချိန်တိုအတွင်းလှုပ်လာနိုင်တဲ့အတွက်လူငယ်တွေအနေနဲ့နိုင်ငံသားသွားတာဒါမှမဟုတ်ထွန်လင်းအင်အားစုနယ်မြေတွေထဲတွားရောက်ဖို့ဆုံးဖြတ်ရတော့မယ်လို့ပြောပါတယ်ဒီအချိန်တိုသိမလဲသူတို့လောက်တာရှိနိုင်တယ်လို့တော့ဒီလာနဲ့မေလာတို့ဇွန်ဇူလိုင်ဒီလာတွေလောက်ပါလေသူတို့လောက်တော့အများကြီးရှိအောင်မယ်ဆိုတော့သူတို့လူငယ်ရွေးချယ်စရာနှစ်ခုပဲရှိတယ်ကျွန်တော်မြင်တာတစ်ခုကကြတော့ဒီကိုယ့်ရဲ့လုံမြောက်တဲ့တနေရာပေါ့နော်ဥမာနိုင်ငံသားတော်မလားဒါမှမဟုတ်ကျွန်တော်တို့သက်ဆိုင်ရာဒီတော်လိုင်းကြီးအားစုတွေတွေရှိတဲ့နေမြေထဲကိုတော်မလားဒီနှစ်ခုပဲကျွန်တော်မြင်တယ်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကလူငယ်တွေကိုပြစ်မှတ်ထားဖမ်းဆီးလာတာကြောင့်ညပိုင်းအချိန်၈နာရီနောက်ပိုင်းကစပြီးမြို့တွင်အပြင်ထွက်သွားလာသူတိတိတတ်တာလျှော့နေလာတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။တစ်ဖက်မှာတော့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေကမွန်ပြည်နယ်အတွင်းရှိဒေသခံလူငယ်တွေအနေနဲ့စစ်ကောင်စီမှစစ်မှုထမ်းဖို့အတွက်ဆိုပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကစတင်ကလူစီကားရနေရာတွေနဲ့ရက်ွက်အတွင်းကနှွေးအိမ်တွေအထိဝါဒဖြန့်စားဆောင်တွေလိုက်လံဖြန့်ဝေနေတာပါ။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအရအရွယ်ရောက်ပြီးနိုင်ငံသားတိုင်းဟာမဖြစ်မနေအနည်းဆုံးနှစ်နှစ်ကနေ၅နှစ်အထိစစ်မှုထမ်းရမှာဖြစ်တယ်လို့စစ်မှုထမ်းဆောင်ပါကအမြင့်ဆုံးထောက်တန်း၅နှစ်အထိပြစ်ဒဏ်ချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်။လက်ရှိမှာတော့စစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်ဒေသတွင်းကလူငယ်အများစုဟာထိုင်းနိုင်ငံအပြင်နီးစပ်ရာနိုင်ငံတွေနဲ့လွမြောက်နေမျိုးတွေကိုအလုံးအင်းနဲ့ထွက်ခွာနေကြတာပါ။ပြည်သူစစ်မှုထမ်းဥပဒေဟာအာဏာရှင်ဟောင်းဦးသက်ရွှေလက်ထက်2010ခုနှစ်မှာပြဋ္ဌာန်းခဲ့တာဖြစ်ပြီးအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြီးခဲ့တဲ့ February 10ရက်နေ့ကစလို့အာဏာတည်စေရမယ်လို့ကြေညာခဲ့တာပါ။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။